မြန်မာနိုင်ငံမှာတဘာဝအခြေပြုခရီးသွားလုပ်ငန်း ecotourism ကိုနိုင်ငံတကာစံသတ်မှတ်ချက်တွေနဲ့ကိုက်ညီတဲ့ခရီးသွားလုပ်ငန်းဖြစ်လာဖို့ဆိုတဲ့အပြည်ပြည်ဆိုင်ရာတဘာဝအခြေခံခရီးသွားလုပ်ငန်း conference ကိုမေ19ကစလို့နေပြည်တော် Kempinski Hotel မှာ3ရက်ကြာကျင်းပနေပါတယ်။တဘာဝအခြေပြုခရီးသွားလုပ်ငန်းအောင်မြင်ဖို့ဘာတွေလိုအပ်သလဲ။တယံဇာတကျွယ်ဝပြီးဖြွေပြားတဲ့ခေတ်စနစ်များစွာနဲ့ယဉ်ကျေးမှုမြင့်မားတဲ့မြန်မာနိုင်ငံဟာနိုင်ငံတကာကလည်းလာရောက်ဖို့စိတ်ဝင်စားနေကြတာမို့ ecotourism ဆိုတဲ့တဘာဝအခြေပြုခရီးသွားလုပ်ငန်းအတွက်အလားအလာကောင်းတဲ့နိုင်ငံတနိုင်ငံဖြစ်တယ်လို့ ICIMOD Program Manager ကပြောပါတယ် ecotourism ကိုအကောင့်ထည့်ဖို့ရင်သက်ဆိုင်ရာဒေသကယဉ်ကျေးမှုတွေနဲ့တဘာဝအရင်းမြစ်တွေကိုမပြောင်းမပြန့်အောင်ထိန်းသိမ်းရမှာစီမံခန့်ခွဲမှုပြုဟာနဲ့မူဝါဒကောင်းကောင်းရှိဖို့တော့လိုအပ်တယ်လို့ဆိုပါတယ် We have to be carefulThat we are promoting responsible tourism where we are not depleting the strong resources, the culture that we have in a country or in a region. To do this, it's important to have a policy, it's important to have a management strategy, it's important to bring in lessons from other countries.Where the learnings can come in regard to the challenges which those countries have faced and which Myanmar can avoid learning from all these countries. စနစ်တကျသာလို့ရင် ecotourism ဟာကျေးလက်ဒေသနေပြည်သူတွေအတွက်ဘေးအန္တရာယ်ကင်းပြီးရေရှည်ခံမဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေဖန်တီးပေးနိုင်မယ်ဆိုတဲ့သူကတော့သက်ဆိုင်ရာဒေသခံ community နဲ့တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းရင်ခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်အောင်လုပ်ပေးရမယ်လို့ရှင်းပြပါတယ်။၃ရက်ကြာကျင်းပမယ့်ဆွေးနွေးပွဲမှာနီဘောအခြေစိုက်တောင်တန်းဒေသဖွံ့ဖြိုးတိုးတက်မှုဆိုင်ရာနိုင်ငံတကာဗဟိုဌာန ICIMOD ကပညာရှင်တွေအာရှပစိဖိတ်ခရီးသွားလုပ်ငန်းအဖွဲ့ကတာဝန်ရှိသူတွေအပါအဝင်ပြည်ရင်းပြည်ပပညာရှင်တွေကမြန်မာနိုင်ငံရဲ့ ecotourism နဲ့ပတ်သက်ပြီးရှေ့ဆက်အကောင့်ထည့်ဖော်ရမယ်မူဝါဒပိုင်းဆိုင်ရာတွေကိုဝိုင်းဝန်းဆွေးနွေးခဲ့ကြပါတယ်။အခု conference ကရလာတဲ့အချက်လက်တွေကို ecotourism နဲ့ပတ်သက်တဲ့မူဝါဒတွေမှာထပ်မံဖြည့်စွက်သွားမှာဖြစ်ပြီးအကောင့်ထည့်ဖော်တဲ့ view ကိုအမျိုးသားခီးသောဖွံ့ဖြိုးတိုးတက်ရေးဗဟိုကော်မတီစီတင်ပြကတဆင့်ချင်းဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဦးထေအောင်ကဆိုပါတယ်ဆွေးနွေးတဲ့ကျွန်တော်တို့လုပ်ထားတဲ့ဒီ book ကတော့ထပ်ပါပြီစစအောင်နောက်အခုဒီနေ့ဆွေးနွေးချက်တွေကိုထပ် add လုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ implementation strategy ကိုအားလုံးပြန်ညှိမယ်ဘိုးကော်မတီကိုတင်ပြမယ်ပြီးရင်ကျွန်တော်တို့လုပ်ချင်တာလေးတွေအာရုံထည့်ပြီးလုပ်ပေါင်းပါအဲ့တော့ဒီလိုလုပ်တဲ့အခါမှာဖြစ်လာနိုင်တဲ့ဆိုးကျိုးကတခြားကြောင့်ကျွန်တော်တို့နိုင်ငံမှာဖြစ်မှာမဟုတ်ဘူးလောဘကြီးပြီးတော့ရှော့လုပ်ရင်ပြဿနာဖြစ်မှာအဲ့လိုမလုပ်ဘဲနဲ့ဒီပေးထားတဲ့ guideline အတိုင်းစနစ်တကျလုပ်မယ်ဆိုရင်ကျွန်တော်တို့ဖြည်းဖြည်းချင်းတက်ပေါင်းပါမယ် ecotourism ကိုအကောင့်ထည့်ဖို့နေတာနဲ့အတူသက်ဆိုင်ရာကျေးလက်ဒေသတွေကဒေသခံတွေရဲ့လူမှုစီးပွားဖွံ့ဖြိုးလာအောင်လုပ်ရမှာဖြစ်ပြီးလက်တလုံးမှာတော့အင်းလီကန်၊ကြိုက်ထီယိုပုပ်ပားတောင်အပါအဝင်အလားအလာကောင်းတဲ့ဒေသ၁၀ခုကဆက်လို့စနစ်တကျတဆင့်ချင်းဆောင်ရွက်သွားမယ်လို့ပြောပါတယ်